ရန်ကုန်တိုင်းလိုင်တရာမြို့နယ်ရွှေလင်မန်းစစ်မှုဇုန်မှာရှိတဲ့ရန်ကုန်ဒင်းထရေကျုပ်ဆက်ရုံကိုယာယီပိတ်သိမ်းခဲ့တာကြောင့်လုံလမဲ့ဖြစ်သွားတဲ့အလုပ်သမားတွေဟာလုံထုတ်နှင်နာခြေကိုဥပဒေနဲ့ညီရရှိဖို့တောင်းဆိုနေကြပါတယ်အောက်ခြေစင်ရုံးတွေကဖြည့်ရှင်းပေးဖို့ကြံ့ကြံ့နေတယ်ဆိုပြီးလုံသမားတွေဟာဒီဇင်ဘာတရနေ့မှာတော့မြမရင်းနှီးမြှုပ်နှံမှုကော်မရှင်ရုံးရှိမှာဆန္ဒထုတ်ပေါ်ခဲ့ကြပါတယ်။ရန်ကလိုစင်ထကြုံဆက်ရုံဟာ COVID-19 ဒုတိယလှိုင်းကြောင့်ကုန်ကျစရိုက်ရှိဖို့ခက်ခဲလာခြင်းအမှားစာမရရှိခြင်းတွေကြောင့်အော်တိုဝါ19ရက်နေ့မှာပိတ်သိမ်းမယ်လို့ကြေညာခဲ့ပြီးမျက်နှာခြေကိုအစိုးရကထုတ်ပြန်တဲ့အတိုင်းပြင်မယ်လို့ထုတ်ပြန်ထားပါတယ်။ဒါပေမဲ့လုံသမားတွေကတော့အစိုးရကထုတ်ပြန်ထားတဲ့ဥပဒေတိုင်းမရကြောင်းပြောပါတယ်။ဒီကဆက်လာတော့ဘောကွဲဒီဥပဒေပါတိုင်းနောက်ဆုံးထုတ်လာတာဗောနော်မျက်နှာခြေကိုအဲ့ဒါကိုအဓိကတောင်းတာအော်လေတော့သူကဒီနင်းနာကြီးဥပဒေမှာပါလာတဲ့ဒီနင်းနာကြီးပေးရမယ်နောက်ဆုံးလုံးလာတာနဲ့ပေးရမယ်ဆိုတော့သူတိတာရဲ့နဲ့မပေးတာလေမပေးတာဖြစ်တော့ကြာညီမတို့ကဒီဥပဒေနဲ့ထောက်ထားတဲ့ဥစ္စာကိုမဖြစ်လို့ခြင်းနဲ့ဌာနဆိုင်ရာကလည်းမဖြစ်ရှင်းပေးတဲ့ဥစ္စာကိုဒီ MIC ကနေပြီးတော့ဗောနော်ဘလို့ဖြစ်ရှင်းပေးမလဲဗောနော်ညီမတို့ကအဲ့ဒါမျိုးလေးသိကျင်လို့ဒါကိုအခုညီလာတောင်းတာဗောနော်ဂျုံရုံတိုင်းမှာလာလုံခဲ့တယ်ဒါပေမဲ့ဘလူကမှတိရဆုံးဖြတ်ချက်မပေးနိုင်တဲ့တော့ညီမတို့ကဒီရုံးမှာလာပြီးတော့တိကျဆုံးဖြတ်တဲ့အဲ့ဒီတိကျတဲ့ဆုံးဖြတ်ချက်ကိုလာအမှန်တော့လာတောင်းတာဗောနော်လုံသမားရည်ရညင်းပေါမှုဖြစ်ရှင်ဥပဒေထဲမှာတော့အလုတ်ကနေရက်စဲခံရတဲ့လုံသမားနဲ့ပတ်သက်ပြီးအချိန်ပိုကြီးမပါဝင်တဲ့နောက်ဆုံးထုတ်လာစာနဲ့လုံသက်လက်ရောကြီးပေးရမယ်လို့ဖော်ပြထားပါတယ်။အလုတ်လက်မဲ့ဘွားနဲ့ဒုက္ခရောက်နေတာကြောင့်အစိုးရကသတ်မှတ်ထားတဲ့ရောကြီးအတိုင်းလုံခြင်းကြောင့်ထက်ချုပ်လုံသမားတယောက်ဖြစ်တဲ့မယူမွန်တော်ကဆိုပါတယ်။မိကွန်နေတဲ့မိသားစုနဲ့နောက်မှာရှိအဲ့ဒီတော့မားတို့အိမ်လားစာမရှိဘူးအိမ်လားစာမရှိတော့မားတို့အလုံးမရှိတဲ့အတွက်အိမ်လားစာမရှိဘူးအိမ်လားစာမရှိတဲ့အတွက်မားတို့ဒီမှာဆက်နေလို့လည်းအဆင်မပြေဘူး။အဲ့တော့အခုရဲ့လားစာကိုမားတို့ရဲ့အစိုးရကပေးတဲ့လဆောင်မားတို့ကအမှန်တကယ်လိုချင်တယ်။အစိုးရကသတ်မှတ်ပေးတဲ့ကြေးပဲမားတို့တောင်းတာ။အဲ့ဒီတော့အဲ့ဒီနင့်နာကြီးကိုမားတို့ပေးစေချင်ပါတယ်။အဲ့ဒီတော့ဒီရုံးကိုလာပြီးအကူညီတောင်းလာချင်းဖြစ်ပါတယ်။ဒီရုံးမှာရှိတဲ့လူကြီးတွေကိုလည်းအကူညီတောင်းလာတယ်။မြန်ဆုံးဖြည့်ရှင်းပေးဖို့အောက်ရှင်မှာဘလို့မှဖြည့်ရှင်းမပေးဘူးဖြစ်နေပါတယ်။ချိန်ပိုခြင်းမပါတဲ့နောက်ဆုံးလဆောင်နဲ့လုတ်သက်လိုက်ရွေးကြေးပေးရမယ့်အစားအချိန်ကာလဆောင်နဲ့ပဲရွေးကြေးပေးတာကြောင့်လုတ်သက်များတဲ့လူသမားတွေဟာပုံမှန်နင့်နာရပါတယ်။ဒီညင်ပမှုကိုအောက်ခြေစင်ရုံးနေမှာနှိမ့်နှိုင်းမှုအစင်မပြေတာကြောင့်လှုပ်ရှင်လှုပ်သမားညင်ပမှုဖြည့်ရှင်ရေးခုံတမာတိကောင်စီမှဆစ်ဆေးနေပါတယ်။ဥရိယဆိုရင်တော့အခွင့်အရေးဆိုင်ရာညင်ပမှုဖြစ်တာကြောင့်ခုံတမာတိကောင်စီအထိရောက်စရာမလိုပဲဌာနဆိုင်ရာကတရားစွဲဆိုပြီးဖြည့်ရှင်ပေးရမယ်လို့လှုပ်သမားအရေးကူညီဆောင်ရွက်ပေးသူကိုစန်းဦးမောင်ကဆိုပါတယ်။အလုပ်ထောက်တယ်ဆိုရင်ထောက်တာပဲဖြစ်ဖြစ်အလုပ်ထောက်တာပဲဖြစ်ဖြစ်စက်ရုံပိုက်တာပဲဖြစ်ဖြစ်ဥပဒေနဲ့ညီပေးရမယ့်ဟာကိုမပေးဘူးဆိုရင်ဌာနဆိုင်ရာတရားစွဲရမှာအခွင့်အရေးဆိုင်ရာဖြစ်တဲ့အတွက်ကြောင့်ဒါမဲ့ကျွန်တော်တို့ကဌာနဆိုင်ရာကတရားမစွဲစင်တဲ့ခါကျတော့ခုံသမားတွေတင်ပေးလိုက်တယ်ခုံသမားတွေကကြတော့လေသူတို့နဲ့မဆိုင်တဲ့အမှုကိုအကျိုးစီးပွားဆိုင်ရာနဲ့အကျိုးစီးပွားဆိုင်ရာနဲ့အခွင့်အရေးဆိုင်ရာကိုကြည့်ပြီးတော့ဒါတော့ငါတို့နဲ့မဆိုင်ဘူးအခွင့်အရေးဆိုင်ရာဖြစ်တဲ့အတွက်ကြောင့်ဆိုပြီးအောက်ကိုပြန်ရှာအောင်ဒါမဲ့အောက်ကိုပြန်မရှာဘူးသူကလည်းအဲ့တော့ကျွန်တော်တို့အလုပ်သမားတွေမှာခုံသမားတွေလမ်းကြောင်းမှာကြတော့ဥပဒေတန်းဆို9ရက်အတွင်းစုံရချက်ချအမိဆိုပါတယ်တော်တော်လေးပဲ9ရက်အတွင်းမှာစုံရချက်မချတဲ့ခါကျတော့အလုပ်သမားတွေအကြပြန်ပြီအမတကယ်လို့ကောင်စီကနေပြီးတော့ကောင်စီမှာဥပဒေတန်းရမယ်လို့ရခိုင်ရင်တောင်မှရပ်ပန်းပုံစံအတွက်ပေးရန်ဆိုတော့သိချတဲ့3-4လားတော့ကြာသွားမှာကျွန်တော်တို့ရန်ကုန်စင်းထချုပ်ဆက်ရုံမှာဝန်တမ်းပေါင်း1400ကျော်ရှိပြီးရော့ကြီးကိုလက်မခံတဲ့လူသမား400ကျော်ရှိသေးကြောင်းလူသမားတွေထံမှသိရပါပါတယ်ခင်ဗျာ။